ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ကပတ်သမိုင်းတွေကရှေးအကြဆုံးယဉ်ကျေးမှုတွေအကြောင်းကိုတင်ဆက်ပေးသွားမှာပါရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာရနေ့စနေတိုင်းပြည်ရင်းပြည်ပသုတရတအဆောင်နေနေနေတူပြည်မင်းတဲထိန်ရင်မှုကိုရေးဆက်ကြောင်းတွေကိုဆင်ဆက်မပြတ်စုစည်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe rate အနည်းအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ရှေးခေတ်ယဉ်ကျေးမှုတွေနဲ့ပတ်သက်လာပါကလူများစုနေနေဂရိရောမအီဂျစ်တို့ဆိုပြီးအရင်ဆုံးထင်မြင်မိကြမှာအသေးကြပါအဆိုပါနိုင်ငံတွေကလည်းသူတို့ရဲ့အထင်ကရအရေးရှိတည်တံ့သောလူမှုရေးယဉ်ကျေးမှုတွေနိုင်ငံရေးဩဇာများဖြစ်စေခေတ်မီလူအဖွဲ့အစည်းတွေကိုတနည်းတပုံပုံဖော်နိုင်ခဲ့ကြသူတွေပါဒါပေမဲ့လည်းလူသားတို့တမိုင်းမှာသူတို့တွေတက်ကလာကြရှိစွာတရှိနေခဲ့တဲ့ယဉ်ကျေးမှုများစွာရှိနေခဲ့ပါသေးတယ်။ဒါကြောင့်ခုပြောပြမှာကတော့ကမ္ဘာရှိအကြဆုံးယဉ်ကျေးမှု6ခုကိုအချင်းချင်းပြောပြပါမယ်ရှင်။နံပါတ်6နေရာမှာရပ်တည်နေတာကတော့ BC 2600မှာခရစ်နှစ် 900 ခန့်မာယာယဉ်ကျေးမှုဖြစ်ပါတယ်။မာယာယဉ်ကျေးမှုကိုဗဟိုအမေရိကနဲ့မက္ကဆီကိုချီထားနေတိုင်းသားလူမျိုးစုတွေနဲ့အဓိကဖွဲ့စည်းထားပြီးသူတို့ရဲ့မုတ်ဆိုးစုယုံနေထိုင်မှုပုံစံကို BD 9000ခန့်မှာစတင်ချီရခံနိုင်ခဲ့တော့လေပထမဆုံးနေထိုင်ရာရော်တွေကတော့ BC 2600ဝန်းကျင်မှာကတည်းကတည်ဆောက်ခဲ့တာပါသူတို့ရဲ့လူဦးရေဟာ19တန်းကျော်ရှိခဲ့ပြီးအီဂျစ်ပြည်ရှိအဆောက်အုံတွေထပ်ပိုကြီးတဲ့အဆောက်အုံများဘုရားကျောင်းနေနဲ့ပိရမစ်တွေကိုမာယာမတို့ကတည်ဆောက်ခဲ့ပါတယ်မာယာလူမျိုးတွေဟာရှီဘာဘာလို့ခေါ်တဲ့ကောင်းကင်ဘုံနဲ့မရဏကဘာကိုယုံကြည်ခဲ့ကြပြီးသူတို့ဟာနေနယ်လယောင်ကြည်ပတ်လဲပတ်မှုတွေနဲ့ဂျူရီရဲ့ရွှေလျားမှုတွေကိုအစောဆုံးမှတ်တမ်းတင်နိုင်ခဲ့တဲ့ကျွမ်းကျင်နက္ခတ်ဗေဒပညာရှင်တွေဖြစ်ပါရဲ့ရှင်။ဒီနေ့ချိန်ထိမာယာလူမျိုးတွေရဲ့တားဆင်မြေဆက်တို့ဟာအမေရိကတိုက်လဲပိုင်းဒေသမှာနေထိုင်ကြပါတယ်။နံပါတ်ကားကတော့ရှေးအီဂျစ်လူမျိုးတွေဖြစ်ပြီး BC 3150 BC 30ခန့်ပါပါ။ BC 3150အီဂျစ်ပြည်တပ်ပိုင်းနဲ့အောက်ပိုင်းကိုပေါင်းစည်းခဲ့တဲ့ပထမဖာရိုဘီယံရှေးခေတ်အီဂျစ်ယဉ်ကျေးမှုကိုတည်ထောင်ခဲ့သူဖြစ်ပြီးရှေးခေတ်အီဂျစ်လူမျိုးအများစုဟာနိုင်မြကန်နာမှာစုဝေးနေတိုင်းကရှေးဟောင်းကမ္ဘာအံပွဲ9ပါးတည်းကတစ်ခုဖြစ်တဲ့ဂီဇာပိရမစ်ကြီးပါဝင်တည်ဆောက်ခဲ့သမျှအကြီးအကျယ်ဆုံးအဆောက်အအုံချို့တွဲတာဝန်ရှိပါတယ်။ရှေးအီဂျစ်လူမျိုးတွေကိုပထမယဉ်ကျေးမှုဖြစ်သတ်မှတ်နိုင်ပြီးသူတို့ဟာတင်ချာပါတာရဲ့မှာကြီးမားတဲ့တိုးတက်မှုတွေကိုပြုလုပ်ခဲ့ကြပြီးစေသိပ်ပယံရှိဆောင်တွေဖြစ်ခဲ့ပါတယ်။ရေလန်းကုံသွဲမှုလမ်းကြောင်းဖြစ်ဦးဆုံးအသုံးပြုခဲ့ကြသူတွေဖြစ်ပြီးကြေးမှာကရိယာများပြုလုပ်လာကြတဲ့ပထမဆုံးသောလူတွေဖြစ်ကောင်းစက်ကူကိုတီထွင်နိုင်ခဲ့မှုကြောင့်တင်ကြစာအသုံးပြုနိုင်ခဲ့သောပထမဆုံးသောအတန်ထွက်အကြရာကိုတီထွင်နိုင်ခဲ့တဲ့အတွက်အီဂျစ်တွေဟာကမ္ဘာပထမဆုံးစာပို့စနစ်ဖွံ့ဖြိုးတိုးတက်လာမှုတွေဂုဏ်ပြုခံထိုက်ပါတယ်။နံပါတ်၄ကတော့ဂျင်ကျေးမှုတစ်ခုကိုပြောရမယ်ဆိုရင် Indus Pillar BC 3300မှာ1900ပြီးဝင်းကျင်မှာမြန်မာကအာဖဂန်နစ္စတန်နဲ့ပါကစ္စတန်တို့မှာအိန္ဒိယအနောက်မြောက်ဘက်ထိဖြန့်ကျလာတဲ့ Indus Valley ယဉ်ကျေးမှုဟာကီလိုမီတာတစ်သက်မှ25တန်ကိုရွမ်းချုံခံခဲ့ပြီးရှေးခေတ်ကဘာရဲ့အကျယ်ပြန့်ဆုံးသောယဉ်ကျေးမှုဖြစ်လာခဲ့ပါတယ်ရှင်။ဒီယဉ်ကျေးမှုတွေကိုအစောဆုံးလူတွေဟာ Indus မြဝန်တစ်လျှောက်မှာစုရုံးခဲ့ပြီးလင်းရလုပ်ငန်းကိုအသုံးပြုခဲ့တာပါ။ BC 3300ကိုတမိုင်းပညာရှင်တွေကမြို့ပြထွန်းကားခြင်းရဲ့ပထမဆုံးလက္ခဏာဖြစ်သတ်မှတ်ခဲ့ပြီးရေပူရအဖြစ်လူသားတို့နာယီကြည့်တက်လာခဲ့တဲ့ကာလဖြစ်ပါတယ်။ BC 2500မှာတော့ Indus Pillar ယဉ်ကျေးမှုဟာထွန်းကားလာခဲ့ပြီးဖွံ့ဖြိုးတိုးတက်ပြီးကျယ်ဝန်းသောမြို့ပြစင်တာတွေများစွာမှာနေထိုင်လာကြသူတွေဖြစ်ပါတယ်။ခိမိတဲ့မြေအောက်မိန်းလားစနစ်ကိုဦးတည်စေခဲ့ပြီးအိမ်များမှာတူးချင်းရေချိုးကမ်းများစတင်ထားရှိလာခဲ့သလိုသူတို့ဟာတင်ကြားပညာရှင်တွေလည်းဖြစ်ခဲ့ပါတယ်။တို့တော့ပို့ရအဝန်ဆရာကောင်းတဲ့ရှင်အောင်သူတေသနာပညာရှင်တွေကဒီလူမျိုးတွေမှာစစ်ပွဲများသို့မဟုတ်အစုလိုက်ပုံလိုက်ကြမ်းဖက်မှုတွေရဲ့ခြေရာကိုမတွေ့ရှိခဲ့ရပါဘူး။ဒါကြောင့်၎င်းတို့ဟာချက်ဝတ်တစားနဲ့လက်နှက်တွေမပါဝင်မဲနှစ်ပေါင်း900ကျော်နေထိုင်ခဲ့တယ်လို့ခန့်မှန်းရပြီးအိမ်ကြီးချင်းယဉ်ကျေးမှုတွေနဲ့ချစ်ချည်ရင်းနှီးစွာရောင်းဝယ်ဖောက်ကားနေတဲ့ငြိမ်းချမ်းချစ်သူလူမျိုးတွေဖြစ်ကြောင်းအထောက်အထားတွေကသိရပါတယ်။စစ်ပွဲကိုစိတ်ဝင်စားမှုကသူတို့ရဲ့အဆုံးသက်ကိုဦးတည်စေခဲ့တယ်လို့တချို့ကဆိုထားပြီးတချို့ကလည်းကြီးမားတဲ့ရေလွှမ်းမှုကြောင့်ဖြစ်တယ်လို့ဆိုပါရယ်
နံပါတ်3နေရာမှာရပ်တည်နေတာကတော့မက်ဆိုပိုတေးနီးယားပထမဆုံးယဉ်ကျေးမှုဖြစ်ခဲ့ကြောင်းပညာရှင်အချိန်တော်တော်ကြာအောင်ယုံကြည်ခဲ့ပြီးသူတို့တွေဟာဒီနေ့မှာတော့ထိုဒေသကနေအီရက်ကူဝိတ်တူရကီနဲ့ဆီးရီးယားတို့ကိုလွှမ်းခြုံထားပါတယ်နှစ်ထောင်မှများစွာကြာအောင်ဆော့ပိုင်းလူများဟာ PC 8000ဝန်းကျင်မှာလေယာဉ်လုပ်ငန်းများဖြစ်သူခြေချနေထိုင်ခဲ့ကြပြီးမြေဩဇာကောင်းတဲ့မြေပေါ်မှာတည်ရှိတဲ့တွေ့မကြမီမှာပဲပြိဆံမွေးမြူခြင်းနဲ့သူစိုက်ပျိုးရေးဆိုင်ရာအယူဆတွေပေါ်ပေါက်လာကဒီတိုင်ဝမ်ကို BC 3500ခန့်မှာယူရန်ဆိုရဲမြို့ကိုတည်ထောင်လိုက်ပါတယ်ဒီမြို့ဟာအမြင့်မိုင်းဒေသတွေမှာတည်ရှိပြီးလူ9000ခန့်နေထိုင်နိုင်ခဲ့ကြပြီးစိုက်ပျိုးရေးပြင်မက်ဆိုပိုတေးမီးယားဟာသူ့ရဲ့အမျက်ဆုံးများတဲ့ကုန်သွယ်မှုပယံတထုလုပ်ငန်းနဲ့တာယင်းလုပ်ငန်းပါဝင်စက်မှုလုပ်ငန်းမျိုးကိုလည်းစတင်တည်ထောင်ခဲ့ရကြောင်းလူသိများပါတယ်ရှင်နံပါတ်1နေရာမှာရပ်တည်နေတာကတော့ဂျာဟူ BC 9000မှ BC 9000ခန့်ရှိပါတယ်ဂျာဟူတို့ခြေကျနေတိုင်ခဲ့တဲ့နေရာဟာယနေ့ခေတ်မှာဟင်နန်ပြည်နယ်ကိုလူသိများခဲ့တဲ့နယ်မြေတစ်ခုဖြစ်တဲ့ရှီဟောင်းတရုတ်ပြည်လေပိုင်းလွင်ပြင်ဖြစ်ပြီးအဲ့ဒီနေရာမှာရှီဟောင်းသုတေသနပညာရှင်တွေရဲ့အိမ်မက်တစ်ခုဖြစ်ကမြေဦးနဲ့အခြားကိရိယာတွေကိုရှေးခေတ်ကရှာဖွေတွေ့ရှိမှုတွေပြင်ဂျာဟူတို့ဟာကမ္ဘာရှေးကျဆုံးစပြေဝိုင်းထုတ်လုပ်သူတွေဖြစ်ကြောင်းသက်သေပြနိုင်ခဲ့ပါတယ်အထူးကြဆုံးရှာဖွေမှုပုံစံတွေတဲကတခုမှသူတို့ရဲ့အယိုးပလွေဖြစ်ပြီးရှေးကျဆုံးလက်ရမြန်ဂီတာတူရီယာအဖြစ်သတ်မှတ်ခံခဲ့ရပါတယ်ပုံမှန်အားဖြင့်ဂရင်းရဲ့တောင်မှန်ယူမှထွန်းထူထားတဲ့ကြပြီးအဆိုပါပလွေတွေကိုအတူဂျာဆုံးခန်းနာရီမှာဂျာဟူတို့အသုံးပြုခဲ့ပါတယ်ဂျာဟူရဲ့ဆုံးသက်ကတော့ BC 9900အနီးနားရှိမြင်းများရေရှမ်းကအေရီးယားကိုရေလွှမ်းသွားချိန်မှာရောက်ရှိလာခဲ့ပြီးအဲဒီကစလို့ဂျာဟူလူမျိုးတွေဘယ်နေရာတွေကိုရောက်ရှိသွားတယ်ဆိုတာချီယာမခံနိုင်တော့ပေမယ့်ရေကြီးမှုကြောင့်သူရဲ့နေရက်တွေကိုစွန့်ခွာသွားခဲ့ကြတာကတော့သိကြပါရဲ့ရှင်နံပါတ်1နေရာမှာရက်တည်နေတာကတော့ဩစတြေးလျရဲ့ဌာနေတိုင်းသားလူမျိုးတွေဖြစ်ပြီး BC 9000ခန့်ကဖြစ်ပါရင်ဩစတြေးလျရဲ့ဌာနေတိုင်းသားလူမျိုးတွေဟာအော်ရဘကိုလိုနီပြည်သူတွေမြောက်ရှိမိကပြည်မကြီးဩစတြေးလျနဲ့သူ့ရဲ့ကျွန်းစုတွေမှာနေထိုင်ခဲ့ကြပြီးပင်လယ်ရေမျက်နှာပြင်နှိမ်ကြပြီးကုန်းလန်းသားများပုံမိုချေဝင်းတဲ့ကာလမှာသူတို့ဟာမူလ8000အာရှမှာရောက်လာခဲ့ကြောင်းယုံကြည်ချက်ပြီးသူတေသနာပြုချက်တွေအရကမ္ဘာပေါ်ကရှေးကျဆုံးယဉ်ကျေးမှုတစ်ခုဖြစ်ခဲ့ပါတယ်အစောဆုံးလူသားရုပ်ကျွန်းတွေကို1,500ခန်းကပင်လယ်ချီယာခန္ဓာမီခိုင်လုံတဲ့ချက်လက်တွေဟာဌာနေတိုင်းသားတို့ဟာလွန်ခဲ့သောနှစ်ပေါင်း8000ဝန်းကျင်လောက်ကလေးကဖြစ်ကောင်းဖြစ်နိုင်တယ်လို့ယုံကြည်ကြပါတယ်။ဩစတြေးလျရဲ့ဌာနေတိုင်းသားလူမျိုးစုတွေဟာမော်ဆိုးစုဆောင်းတွေဖြစ်ပြီးခြေတလုံးအိမ်နိုင်ကိုစတင်တီထွင်ခဲ့သူပါ။ရောပသားတွေရောက်ရှိခဲ့ချိန်မှာတော့သူတို့ဟာအဆုံးသတ်ခဲ့ရပါတယ်။ထိုချိန်မှစပြီးဌာနေတို့ဟာကြီးမားတဲ့နှိမ့်ဆက်ညှဉ်းပန်းမှုတွေကိုခံခဲ့ရကသူတို့ရဲ့ယဉ်ကျေးမှုတွေနဲ့ဓလေ့ထုံနှမ်းများစွာကိုလည်းဖျက်ဆီးခြင်းများစွာနဲ့ကြုံတွေ့ခံစားခဲ့ရပါတယ်ရှင်။ပရိသတ်များရှင်နေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်